မမဆောင်အောင်လည်းရန်ကြိုးတယ်လေအဲယူသားတဲ့လူသူပြောချက်ရှိရင် तू ဟာရှေ့တွေနောက်တွေမကြည့်ဘူးပြောချတာမောင်နှမချင်းတော်တခါလေးကြာရိုက်ခွင်းမှာထိုင်တော့မှလေကိုကသူ့ပဲစိတ်ကောက်နုံနုံရိုက်ခွင်းပဲတိန်ရနုံနုံအဲ့လိုမျိုးဖြစ်သွားတာလေးလေကြုံမှုတယ်ပေါ့နော် तू ကတော့သူ့ရင်ထဲမှာရှိတဲ့အတိုင်း तू ဟာထုတ်ပေါ်ပြီးပြောတတ်တာပေါ့အဲကြောင့် तू ပွင့်လင်းလို့လေသူ့အပြည့်တက်တွေကလည်းချစ်ကြတယ်အဲနောက်တစ်ခုလည်းသူ့အတွက်အလုပ်ကလေးတွေကလည်းမပြတ်လုပ်ရတယ်ပေါ့သူ့အလိုလိုက်ပြီးတော့ပေါ့နော်ဟိုဘယ်လိုကောင်းလဲသူ့အကြိုက်ဆောင်မွေးနိုင်တဲ့လူမျိုးဆိုရင်တော့လည်းအားလုံးအဆင်ပြေနိုင်လောက်တယ်ဘာလို့လဲဆိုတော့သူကကလေးဆိုကြီးသူ့စိတ်ထက်ရှိတဲ့အတိုင်းသူပြောတတ်တယ်ဒါမှမဟုတ်သူကပြောပြီးပြီးတော့ရင်ထဲမှာမထားတတ်ဘူးမမဆောင်တဲ့ကိုနဲ့ကြတော့လေအကိုအရင်တော့ကmodel လောက်ခဲ့တယ် model လောက်ခဲ့တဲ့အတိုင်းဒါမှဆိုတော့ကြာပါပြီကြာပြီတော်တော်ကြာပြီဟိုလောက်တော့ရှိပြီ16နှစ်19နှစ်လောက်တော့ရှိပြီအဲလွန်ခဲ့တယ်ပေါ့နော်အဲအချိန်တော့ဆိုလို့ရှိရင်အခုလက်ရှိနာမည်ကြီးနေတဲ့မိုးရီကိုတို့အဲမမဆောင်တို့အကိုတို့ဆိုတာဟိုကုန်စည်ပြပွဲတို့ဘာတို့မှ model show အတူတူရှောက်ခဲ့တယ်ဒန်ဆာတွေအတူတူကားခဲ့တယ်ဆိုတော့သူနဲ့ကလည်းနှစ်ပေါင်းမနည်းတော့ဘူးခင်လာတာနောက်အကိုခေါင်းဆောင်မင်းသားဖြစ်ပြီးတော့အကို director လုပ်တဲ့အချိန်မှာမမဆောင်နဲ့ပြန်တွေ့တယ်တွေ့တဲ့အချိန်မှာနှစ်ယောက်သားပြန်တွဲပစ်တယ်ပေါ့တွဲပစ်တဲ့အချိန်မှာသူကလည်းဒါရှင်းရှင်းပြောရင်မမဆောင်အောင်လည်းရန်ယူတယ်လေအဲယူသားတဲ့လူသူပြောချက်ရှိရင် तू ဟာရှေ့တွေနောက်တွေမကြည့်ဘူးပြောချတာမောင်နှမချင်းတော်တခါလေးကြာရိုက်ခွင်းမှာထိုင်တော့မှလေကိုကသူ့ပဲစိတ်ကောက်နုံနုံရိုက်ခွင်းပဲတိန်ရနုံနုံအဲ့လိုမျိုးဖြစ်သွားတာလေးလေကြုံမှုတယ်ပေါ့နော် तू ကတော့သူ့ရင်ထဲမှာရှိတဲ့အတိုင်း तू ဟာထုတ်ပေါ်ပြီးပြောတတ်တာပေါ့အဲကြောင့် तू ပွင့်လင်းလို့လေသူ့အပြည့်အစုံတွေကလည်းချစ်ကြတယ်အဲနောက်တစ်ခုလည်းသူ့အတွက်အလုပ်ကလေးတွေကလည်းမပြတ်လုပ်ရတယ်ပေါ့အခုနောက်ပိုင်းအကိုမတွဲဖြစ်ဘူးဆိုတာလေဒါသူ့ရဲ့လုပ်ငန်းလေးတွေကသူ့မအားလက်ဘူးလေကြော်ညာတွေရောဗါတွေရောသူရိုက်နေတဲ့အခါကျမမဆောင်တဲ့ကိုယ်နဲ့မတွဲဖြစ်ဘူးဒါပေမဲ့ကိုနဲ့ကအကိုပြောလို့ပေါ့ညီပွားညီညီဆိုတဲ့အကောင့်မှာအကိုနဲ့မမဆောင်နဲ့ရိုက်ထားတဲ့ဇာတ်ကားတွေအကုန်လုံးတောက်လျှောက်ကိုအကိုတင်ထားပေးတယ်မီဒီယာတွေရော channel line တွေကလွှင့်နေပါတယ်တငငချင်းလည်းဖြစ်တယ်ပေါ့နော်တငငချင်းလည်းဖြစ်တယ်နောက်တစ်ခုကလည်းကိုနဲ့အတွဲမင်းသမီးဖြစ်တဲ့အခါကျတော့အမြဲအားပေးပါတယ်ဟိုသူကလည်းအကိုဒီဘက်ကလှုပ်တဲ့အမှုပညာလေးနဲ့ပတ်သက်လို့လည်းသူအမြဲတမ်းအားပေးတယ်ကိုကလည်းသူအားပေးပါတယ်သူကြော်ညာလေးတွေပါဆိုလို့ရှိရင်ဝင်ကြည့်ပြပါတယ်သူကလေဟိုဘလို့ခေါမလဲဆိုတော့သူ့ရဲ့ယူသားမှုอ่ะပေါ့เนาะဟိုလူတစ်ယောက်ကမင်းသမီးရေဒါလေးကတော့ကောင်းတယ်ဒီလိုလေးအဲဒီလိုလေးရိုက်လိုက်ပါလားဒီလိုလေးကလိုက်ပါလားဆိုရင် तू อ่ะယူသားတယ်လीအဲ तू เนี่ยไลฟ์ဖက်တယ်ထင်ပြီးတော့အဲ तू ကတယ် तू ပြောတယ်ပေါ့เนาะအဲ့လိုမျိုးလေးပေါ့ तू ကတော့ဘယ်လိုကောင်းအမှုပညာတကယ်ကိုလည်းယူတတ်တယ်ရှင်းပြောရင်အကိုတို့လိုပဲမမဆောင်အောင်လည်းအမှုပညာကိုယူတတ်တယ်လူလीဒီကအခု तू အမှုပညာတွေအများကြီး तू လုပ်နေတဲ့ဂျားတွေကနေပြီးတော့ပဲအခုဆယ်လီဖြစ်သွားတယ်ပေါ့ဆယ်လီဖြစ်သွားတဲ့အတိုင်းဒါမှလည်းဒါ तू အောင်မြင်မှုကို तू ဆက်ထိန်းသိမ်းတဲ့အနေနဲ့ပေါ့เนาะသူရဲ့ဆယ်လီပေါ်ကလေးကိုထိန်းသိမ်းနေနေနဲ့သူကြော်ညာလေးတွေကိုတစ်ခုတည်းတစ်ခုပေါ့သူဆန်းဆန်းပြပြလေးရိုက်သွားတယ်လို့ပဲအကိုမြင်ပါတယ်အကိုနဲ့သူနဲ့ကြတော့လေတယောက်နဲ့တယောက်ဝေဖန်မှုကတော့မရှိဘူးဒါမှမဟုတ်တယောက်နဲ့တယောက်မောင်နှမကြီးစုံတဲ့အခါကြလို့ရှိရင်တော့အဲဆောင်ရေးဘယ်လိုရှိတယ်အကိုကြီးရေးဘယ်လိုရှိတယ်ပေါ့နော်တယောက်နဲ့တယောက်တော့ပြောချက်ဆိုချက်တော့ရှိတာပေါ့ဒါမှမဟုတ်သူ့ရဲ့အောင်မြင်မှုကိုသူထိန်းသိမ်းနေနောက်တစ်ခုကသူ့ရဲ့လွတ်လပ်မှုပေါ့နော်ကိုကဘေးကနေပြီးတော့အမှုပညာနဲ့အမှုပညာမျက်စိနဲ့ကြည့်ရင်တော့အမှုပညာပေါ့ညီမရဲ့အမှုပညာမျက်စိနဲ့မဟုတ်ဘဲနဲ့တခြားအမြင်နဲ့ကြည့်တော့တခြားအမြင်ဖြစ်သွားမှာပေါ့ဒါမှလည်းအကိုတို့ကတော့ကိုမောင်နှမတွေဖြစ်နေတဲ့အခါကျတော့အမှုပညာမျက်စိနဲ့ပဲကိုကြည့်ပြပါတယ်အဲသူ့ရဲ့အောင်မြင်မှုသူဆက်လက်ထိန်းသိမ်းပြီးသူအမှုပညာကိုသူဆက်လက်ကြိုးစားနေတယ်လို့ပဲကိုခံယူထားပါတယ်သူ့အလိုလိုက်ပြီးတော့ပေါ့နော်ဟိုဘယ်လိုကောင်းလဲသူ့အကြိုက်ဆောင်မွေးနိုင်တဲ့လူမျိုးဆိုရင်တော့လည်းအားလုံးအဆင်ပြေနိုင်လောက်တယ်ဘာလို့လဲဆိုတော့သူကကလေးဆိုကြီးအကိုတို့ကအကိုတွဲလာတဲ့မင်းသမီးတွေမှာပေါ့နော်တော်တော်များများတဲ့မှာပေါ့သူ့ကိုသူကတော့တကယ်ကလေးဆိုကြီးသူစိတ်သက်ရှိတဲ့အတိုင်းသူပြောတတ်တယ်ဒါမှမဟုတ်သူကပြောပြီးပြီးတော့ရင်ထဲမှာမထားတတ်ဘူးစိတ်ကောက်ခြင်းတို့အဲစိတ်ဆိုးခြင်းတို့လည်းမရှိဘူးအဲကိုယ်ကိုပြောသွားရင်လည်းကိုယ်စိတ်မဆိုးနဲ့တခါလေးကျအကိုရိုက်ခွင်းမှလေသူလေမကျေနပ်လို့ရှင်ဘုံတိုင်းဘုံကွန်းနဲ့ပြောပြီးကာယဝူးဆိုမောင်းထွက်သွားအကိုမငေါငေါနဲ့ကြံခဲ့ရတယ်သူစိတ်ဆိုးလို့လည်းမရဘူးပေါ့အဲ့လိုမျိုးဆိုတော့သူကတကယ်ကလေးဆိုးကြီးဖြစ်နေပါတယ်အဲ့တော့ပြိတ္တကြီးအနေနဲ့လည်းမမဆမ်းမမအမြင်မလဲပါနဲ့ပေါ့နော်ဘာပဲဖြစ်နေဖြစ်နေသူဒီတကယ်ယူသားဖြူစီမီတကယ်ကလေးဆိုးလို့ဖြစ်နေတယ်သူ့အိမ်မှာလည်းသူကအငယ်ဆုံးဖြစ်တဲ့ခါကျတော့လေအလိုလိုက်ချင်းခံရတဲ့ခါကျတော့တကယ်ကလေးဆိုးကြီးလို့ဖြစ်နေပါတယ်လို့အာသူကိုစားပေါ့ဟိုအပြစ်မမြင်ဘူးကိုတောင်းမှန်ပါတယ်